2019ခုနှစ်အတွက်မြမရုပ်ရှင်ဒူးဂျူစုစင်စစ်အကဲပြိအပွဲကစင်စစ်အရွေးချယ်ခဲ့တဲ့အကောင်းဆုံးအမျိုးသမီးဇက်ဖို့စုကိုကျင်းညာတော့မှာဖြစ်ပါတယ်ခင်ဗျာပြေးပါရန်အကယ်ဒမီတက်ထမိုးဟာစင်းရက်တက်တို့လေးစားစွာဖိတ်ခေါ်အပ်ပါရခင်ဗျာဒီမာလေးတရခင်မွေးဝါဖြစ်ပါရဲ့ရှင်ဟေးပြိတ္တပြရှင်ခေယျပြုရုပ်ရှင်ထုတ်လို့ရေးပါဒါရိုက်တာဝိုင်းရိုက်ကူးတဲ့လှဲ့၍လွင်သောဇာကားမှာကြည်ပြဇက်ရုပ်တွေခေဝေဝဟာတူးရဲသောမောင်လေးကိုအလွန်ချစ်တဲ့အမတူးရဲ့မြစ်တာကိုဖော်ကျူးသရုပ်ဆောင်ရပါပြီးပြင်းနှာပြီးမေကဇဗေနဲ့ဝိစာဆင်ရမှုစိတ်တွေးခံစားလှုပ်ရှားမှုတွေဟာဇက်နဲ့လွန်စွာမှအဝေခွင်ကြရှိလာပါတယ်ခေဝေဝါဟာတယုတ်ဆောင်ရမှာလွန်ကျူးခြင်းပေါ်ရခြင်းမျိုးမရှိပဲအမှန်တရားကိုသိရတဲ့မျိုးသိခဲ့ရပုံအချိန်ဒီအရမြေရဲ့မပြောရင်မဆိုရင်မဝေမရင်နဲ့ကြိတ်မိတ်ခံစားယူကျုံမရဖြစ်ရပုံမျက်ခုံးမျက်လုံးမြနထားမူရတွေဟာလွန်စွာမှပြည်ပြင်းကောင်းမွန်လာပါတယ်ခေဝေဝါဟာမိဘနဲ့ဝေးရမှာအဖွားဖြစ်သူနဲ့အတူနေထိုင်ရင်မောင်လေးဖြစ်သူအားချစ်မြတ်နိုးစွာထိမ့်သိမ်းစောင့်ရှောက်ပြီးစိတ်ဝေဒနာနာကျင်စွာခံစားရကမောင်လေးဖြစ်သူမရှိတော့ဘူးလို့သိလိုက်ရတဲ့အချိန်မှာငွေမရှိ၍အမှုမနိုင်ငွေရှိအောင်လုပ်မယ်လို့ဝန်နေကြီးကွင်းစွာပြောတဲ့ဇက်ဝင်ကဲမှာခေဝေဝါရဲ့အပီပြေဆုံးနဲ့အကောင်းဆုံးသရုပ်ဆောင်ချက်များဖြစ်တာကြောင့်2019ခုနှစ်အတွက်အကောင်းဆုံးမျိုးသမီးဇက်ဖို့စုဖြင့်ထိုက်ထိုက်တန်တန်ရွေးချယ်ချီးမြှင့်ခဲ့ရခြင်းဖြစ်ပါလေရှင်နေပြတ်လိုက်တာမောင်လေးပဲငါမောင်လေးနေပြရေးစက်တက်လိုက်တာဘုရားဘုရားဘာကလူသားကမောင်မိပြီရဲ့ကြာဘူးလေဖက်သားလေးကိုတတ်တာဘူးလေဘသူရှိရမှာလဲဟုတ်ကောင်မောင်ပြေးတယ်ဗျဖက်ပြီးပေါင်လေးသိရင်ကောင်လည်းသိတယ်ပေးတတ်တာပေါ့ရော့နင်သိသိရင်ဖတ်ကြည့်အဲ့ခရိုင်ရုံးကစီရင်ချက်မာရင်မူဟုတတ်မှတ်သိတယ်ဘသူတွေဘလို့ဆွဆောင်းမလဲကျုပ်အလောင်းကိုတွေ့ကြတယ်နော်ဘာကြောင်ခလင်းကိုတတ်တယ်လို့ဆရာကြီးစားတယ်ညိုတေးတစ်ခုကြောင့်ပေါ့ကွယ်အဲ့တရခံနဲ့သူနဲ့ကြားမှာရန်ညိုးရပါလေရှိရဲဆိုတာရောပြောပြဘူးလားဟာအဲ့တော့ဘယ်လိုလုပ်ပြောရမှာလဲပြောလိုက်ရင်ကျမကိုလာမတတ်ဘူးလို့ဘသူကအာမခံတယ်တဘူးမင်းတာပတေဦးတာပတေဦးမလေး
ငါခံစားလို့မိခံစားလို့မင်းယူသွားနိုင်တယ်ယူနိုင်တယ်သိလားခင်ဗျာတကယ်ပဲပြစ်မှုကျူးလွန်ခဲ့ရလားဆွဆွဲခံခဲ့ရလားညီဒီမှုလိုက်မစုံစမ်းမင်းနဲ့ရံမပြန်လိုက်တော့ခင်မပြန်နိုင်တော့တနာဘာဖြစ်လို့လဲညီရင်းဖေရဲ့ဂုံတိတ်ခါအတွက်ပေါ့အယူခံမှာဒီကိစ္စမာယွင်းပါတယ်လို့ဆိုလိုက်ကြတယ်ရဆုံးဖြတ်ပြီးကြတယ်ရဒီအမှုမှာပြီးနေခေတ္တရောက်တဲ့ဆွဆွဲခံရတယ်ဆိုရင်လေတမိသားစုလုံးနဲ့သက်ဆိုင်အကျင့်တတ်ဖို့မေတမိလုံးဝအကျင့်တတ်တာကြီးသူ့သားတမိတယောက်ယောက်ကိုပြတ်တက်ရမှာကြည်ပါအဲ့ဒါမှတရားပြတတ်ပါဗောမာရှင်ဇကားမှာဖြစ်ရုပ်ရှင်သရုပ်ဆောင်ဘေးတင်စာဦးဟာတမင်းဖြစ်သူကိုနိုင်ငံကျော်အမှုပညာရှင်တယောက်ဖြစ်စေခြင်းလို့နဲ့မိခင်တယောက်နေရာကနေသရုပ်ဆောင်ခဲ့တာမှာတာမန်အယတ်သူတယောက်ဒီနဲ့တမင်းကိုနာမည်ကျော်အမှုပညာရှင်တယောက်ဖြစ်စေခြင်းလို့နဲ့ဆန္ဒပြင်းပြမှုကိုပေါ်လွင်အောင်သရုပ်ဆောင်နိုင်ခဲ့တယ်လို့တမင်းဖြစ်သူကနာမည်ကျော်အမှုပညာရှင်တယောက်ဖြစ်လာခြင်းမှာတော့တမင်းဖြစ်သူကိုမနိုင်နဲ့မိခင်တယောက်အတွင်ပြည်ပြင်းစွာသရုပ်ဆောင်နိုင်ခဲ့ပါလေ။တပည့်ဖြစ်သူရဲ့ဘဝဒီကုန်အဆုံးသက်မလှပနိုင်တဲ့အချိန်မှာတော့ဝမ်းနဲ့ကြေကွဲစိတ်ကိုကြိတ်မိတ်မျိုးသိရင်တပည့်ဖြစ်သူကိုရင်းနှင်းစွာနဲ့အာဘိနှစ်သိစကားပြောဆိုခဲ့ရမှာပြိဋ္ဌာန်ရင်ကိုထိခိုက်စေနိုင်ခဲ့ပါလေ။ဘေးတင်စာဦးဟာတာမန်အယတ်သူဘဝမှာအယတ်သူဝိစားဆင်းရဲမှုနဲ့သရုပ်ဆောင်ခဲ့ပြီးတပည့်ဖြစ်သူနမေကျော်အမှုပညာရှင်တယောက်ဖြစ်လာတဲ့အချိန်မှာတော့ကာလဒေသနဲ့လက်ရုံးကြီးထွေဖြစ်အောင်ဝန်ဆောင်ဆင်ရင်ခဲ့ပါလေ။မိတင်စာဦးရဲ့ဇက်ကောင်ဆိုင်နဲ့လိုက်ဖက်လာတဲ့ဝန်ဆောင်ဆင်ရင်နိုင်မှုဟာဇလန်းအပေါ်များစွာအထောက်ပံ့ဖြစ်စေခဲ့ပါလေ။မိတင်စာဦးဟာဇလန်းဇညုံပါအတိုင်းပြည်ပြင်းစွာဇက်ကောင်ဆိုင်မှန်ကန်စွာဝန်ဆောင်ဆင်ရင်တရုတ်ဆောင်နိုင်ခဲ့တယ်လို့ရွှေမြူးတွက်လက်ဝမ်းသာ
ျော်ရွှင်ဝမ်းနေကြည်ကွေးထိခိုက်ခံစားရမှုတွေကိုအမှုပညာမြောက်အောင်ပြည်ပြည်ပြင်းပြင်းပေါ်ကျူးသရုပ်ဆောင်သွားနိုင်ခဲ့တဲ့အတွက်2020ပြည့်နှစ်အတွက်အကောင်းဆုံးအမျိုးသမီးဇက်ဖို့စုကိုမေတင်စာဦးအားမြမရုပ်ရှင်ထူးချွန်စုစီစစ်အကဲဖြတ်ရေးအဖွဲ့ကချီးမြှင့်ခဲ့ခြင်းဖြစ်ပါတယ်တွေ့ကျင်တဲ့တေးရနှလုံးသားတဲ့ဟိုနာမည်ကြီးကတော့မမင်းထုလို့ခေါ်တယ်။ဟိုရွှေရအဆုံးဖြစ်ချင်ပါဘူး။ဘာလို့လဲတော့။ဒီချက်မဆိုချင်ဘူတကယ်လို့မင်းကတော့မင်းရှိနေပြီဆိုရင်မင်းတပွားလို့နေတိုင်းထူးခြားစမ်းကြင်မှုနဲ့ပြည်နေတယ်ဒီအတွက်ကိုဓမ္မတချင်းတပုတ်တည်တည်ချာရေးထားတယ်အခုကတချင်းလေးကိုဆိုးပြမယ်တည်တည်ချာနားထောင်တာကြီးရဲ့ series အတွက်ပထမဦးဆုံးတွင်တဲ့တချင်းတပုတ်ဖြစ်လာတယ်ဒုချစ်သူနဲ့ဦးခွေရတော့ငါရေးလိုက်တဲ့သချင်းကိုတလေးတစားတန်ဖိုးထားပြီးတော့ရှင်တွေရလာတဲ့အတန်နဲ့အကောင်းဆုံးဖြစ်အောင်ဖို့နိုင်အကောင်းဆုံးဖြစ်အောင်ကြိုးစားမယ်ဆိုငါချင်တယ်ပြန်ဆုံးဖို့တော့ခဏနဲ့ကျွန်တော်ကဒီကျယ်လေးတစ်ပွင့်ကိုကောင်းကင်ဘုံကိုတူတင်ပေးတယ်ဂျာစကားရုံနားရောက်ပြီးတော့မဲမဲနေတဲ့စွတ်အောင်မနေနဲ့我要你走吧。哎，徐，你要赶紧准备过来。我徐又吃的这个了，可多么漂亮的妈妈！等你过徐又来探妈妈。今天啊，啥？那米失败了没？失败了，不漏，咋的？牛皮子不出牙齿牙，初中时牙齿也比人家严，隔壁现在都嘛。黑色照片，拼来的照片来把你吸引。
အကောင်းဆုံးယုတိဇဖို့ဆိုရှင်အကယ်၍ဒီစားဦးကကျေးဇူးတင်စကားပြောဆောင်မှာဖြစ်ပါတယ်ရှင်အားလုံးရဲ့မင်္ဂလာပေါင်းနဲ့ပြည့်စုံပါစေရှင်ဇိုင်းဒီ2019 2020 2021 3နှစ်ပေါင်းပြီးပြည့်တဲ့အချိန်မှာသုံးဆုံးရအကယ်ဒမီကိုရရှိတဲ့အတွက်ရန်ကိုဝမ်းသာကုန်ပြီပါတယ်ကျေးဇူးတင်တဲ့လူတွေကတော့ဒီရွှေမင်းကြီးစကားကိုစတင်ထုတ်လုပ်တဲ့ဥက္ကဋ္ဌရေဥက္ကမအရေကျေးဇူးတင်ပါတယ်။ပြီးတော့ဒီစကားမှာပါဝင်ပြီးဆောင်ပြန်ပြုတဲ့ဒါရိုက်တာဦးမင်းပေါင်းလည်းကျေးဇူးများကြီးတင်ပါတယ်။မမများအားလုံးပြီးတော့ဆက်ဖွဲ့များပြီးတော့ဒီပြည်ကပြင်ပြီးတဲ့မမများပေါ့နော်။အဲ့ဒါကြီးလည်းကျေးဇူးတင်ပါတယ်။ကျေးဇူးတင်ထိုက်သူအားလုံးကျေးဇူးတင်လို့ပြောဆလိုပါရှင်အားလုံးကျေးဇူးတင်ပါတယ်